COVID ပေါ်တွေ့ရှိမှုပြန်လည်များပြားလာသဖြင့်ရန်ကုန်မြို့ရှိပရိုက်တာတင်ချို့ပြင်ဆင်မှုများပြုလုပ်လျက်ရှိပြီးအဓိကအခက်အခဲကစက်သုံးစီစိန်တို့မြင့်တက်နေခြင်းဖြစ်ကြောင်းရန်ကုန်မြို့ရှိပရိုက်တာတင်များထံမှသိရပါတယ်။ COVID ပြည်သူလူထုကလည်းကိုဗစ်ထုတ်ပြန်ချက်တွေကိုလိုက်နာဖို့လိုပါတယ်။နေဘူးရဲဆိုပြီးတော့မတ်မတ်တက်ပဲသွားလာတာတွေကိုမလုပ်ရပါဘူး။ကျမတို့ဘက်ကလည်းဒီအနေနဲ့ပီပီအီးတွေဝတ်ပြီးကယ်ဆယ်ရေးလုပ်ငန်းတွေဆောင်ရွက်ရတာအခက်အခဲနည်းနည်းတော့ရှိပါတယ်။ဖြစ်လာရင်တော့ပူးပေါင်းပြီးတော့ဆောင်ရွက်သွားမှာပါဟုလင်းလက်ပရိုက်တာဖွဲ့မှတောင်းရှိသူတို့ကပြောကြပါတယ်။ရခိုင်နယ်များကကြုံတွေ့ခဲ့
သူပရာဟိတသမားများကိုယ်တိုင်ရောဂါကူးစက်ခြင်းမရှိအောင်ထိန်းသိမ်းနိုင်မယ်ဟုယုံကြည်ကြောင်းမြမကျေဖြူပရာဟိတအသင်းမှတောင်းမရှိသူတို့ကပြောကြားပါရယ်အရင်နှစ်တွေကကိုဗစ်လူနာတွေကိုတည်ဆောင်လာတဲ့ပတ်သက်ပြီးအတွေ့အကြုံရှိတော့အခုကိုဗစ်လူနာပြန်များလာရင်ပို့ပြီးတော့ကောင်းမွန်အောင်ကူညီကယ်ဆယ်ရေးတွေလှုပ်ဆောင်မှာပါပြီးတော့အရင်အခေါက်တွေတုန်းက volunteer တွေလည်းရောဂါကူးစက်တာရှိရတယ်ဒီတစ်ခေါက်တော့ volunteer တွေရောဂါမကူးစက်အောင်စနစ်တကျသယူပို့ဆောင်ရေးတွေဆောင်ရွက်ပါမယ်ဟုမြမကျေဖြူပရာဟိတအသင်းမှတောင်းမရှိသူတို့ကပြောကြားပါရယ်မြန်မာနိုင်ငံရဲ့အိမ်နီးချင်းနိုင်ငံများရခိုင်ကိုဗစ်ပိုးများထက်ကူးစက်မှုနှုန်းတတိယမှနှစ်ခွန်အထိပုံမြတ်နဲ့ကိုဗစ်ပိုးများတွေ့ရှိနေရပြီးစကြံကာလနောက်ပိုင်းတွင်ကိုဗစ်ပိုးတွေ့ရှိမှုပြန်လည်များပြားလာကြောင်းကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ပါသည်။ကမ္ဘာ့ကျန်းမာရေးဖွဲ့ရဲ့ April 20ရက်ထုတ်ပြန်ချက်အရကမ္ဘာနိုင်ငံ32နိုင်ငံနဲ့မြန်မာနိုင်ငံရဲ့အိမ်နီးချင်းနိုင်ငံများဖြစ်သောအိန္ဒိယနိုင်ငံ၊ထိုင်းနိုင်ငံ၊ဘင်္ဂလားဒေ့ရှ်နိုင်ငံအပါအဝင်ဒေသရင်းနိုင်ငံအချို့တွင်2023ခုနှစ်ဇန်နဝါရီမှစ၍COVID-19 ရောဂါကူးစက်မှုများမြင့်တက်လာပြီး COVID-19 ရောဂါမျိုးရိုးဗီဇပြောင်းရောဂါပိုး HSV 1.16 Arterial ကူးစက်ဖြစ်ပွားမှုများလည်းပါဝင်ကြောင်းတွေ့ရတယ်ဟုကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။မြန်မာနိုင်ငံအတွင်းလည်း2023ခုနှစ် April လဆန်းမှာစ၍ COVID-19 ရောဂါပြည်ရင်းကူးစက်ဖြစ်ပွားမှုအနည်းငယ်မြင့်တက်လာခဲ့သည်ကိုတွေ့ရှိရကြောင်းယခုအချိန်အထိလေးလာဆန်းစစ်မှုများအရ COVID-19 ရောဂါမျိုးရိုးဗီဇပြောင်းရောဂါပိုး HSV 1.16 ဟာရောဂါကူးစက်ဖြစ်ပွားမှုအနေဖြင့်ရခိုင်တွေ့ရှိခဲ့ရတဲ့မျိုးရိုးဗီဇပြောင်းရောဂါပိုးများထက်1.2%အထိပုံမှန်မြန်ဆန်တော်လဲရောဂါပြင်းထန်မှုဆေးရုံတက်ရောက်ကုသမှုခံယူရနှင့်သေဆုံးမှုပုံမှန်မြင်မာခြင်းမရှိကြောင်းကုသမှုတွေလည်းလက်ရှိအသုံးပြုလျက်ရှိတဲ့ဗိုင်းရပ်ကုသဆေးဝါးများဖြင့်ကုသပေးနိုင်သောရောဂါကာကွယ်ရေးအတွက်လည်းမြန်မာနိုင်ငံတွင်လက်ရှိအသုံးပြုလျက်ရှိတဲ့ COVID-19 ရောဂါကာကွယ်ဆေးများဟာထိရောက်မှုရှိပြီးထပ်ဆောင်ကာကွယ်ဆေးထိုးနှံခြင်းဖြင့်ရောဂါကူးစက်ဖြစ်ပွားမှုရောဂါပြင်းထန်မှုရောဂါကြောင့်သေဆုံးမှုကိုလျှော့ချနိုင်သည့်ကိုတွေ့ရှိရကြောင်းကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ပါသည်။တကြံကာလမတိုင်မီများတွင်ကိုဗစ်ပိုးတွေ့ရှိမှုများအ ਨੇ ဆုံးဖြစ်တရက်လျှင်ပြင်းမြလူ20ခန့်သာတွေ့ရှိခဲ့တော်လဲတကြံကာလနောက်ပိုင်းတွင်ပြင်းမြလူ40ခန့်အထိနေစဉ်တွေ့ရှိလာခဲ့ရပါသည်။